အားလုံးပဲမင်္ဂလာပါမြန်ကျင်မကျူဆိုပါရယ်ဒီတစ်ခေါက်တရားကတော့နွန်းခင်မဲနွန်းခင်မဲကိုဘယ်လိုနေရာမှာသုံးလာလဲဆိုလို့ရှိရင်ကိစ္စတစ်ခုလုပ်တယ်အဲ့တစ်ခုလုပ်ရင်းနဲ့လုပ်လက်စာနဲ့တခြားတစ်ခုပါဆက်လုပ်တယ်ဒီလိုပြောတဲ့အခါမှာသုံးပါရယ်ဥပမာဘူဆန်တဲ့ခါသာဘူဆန်သွားတယ်친구도만났어요တကယ်ချင်းလည်းတွေ့ခဲ့တယ်ဆိုတော့ဘူဆန်ကိုလုပ်ကိစ္စတစ်ခုနဲ့သွားတယ်အဲ့ဘူဆန်မှာတကယ်ချင်းလည်းရှိနေတယ်ဆိုတော့သွားရင်လက်ဆာနဲ့တကယ်ချင်းကိုပါတွေ့ခဲ့တယ်နော်ဘူဆန်သွားရင်လက်ဆာနဲ့ဘူဆန်သွားရင်နဲ့တကယ်ချင်းကိုတွေ့ခဲ့ပဲအဲ့လိုရေးမယ်ဆိုလို့ရှိရင်ဘူဆန်နဲ့가는김에친구도만났어요가는김에သွားရင်လက်ဆာနဲ့နော်도서관에가다사지대သွားတယ်제책도반납해주세요저녁에싸우고래변해봐너땡기진야피피띠역가빠지래떠래떠라뚜려고와떠렛사네저녁에싸우고래우래변해봐이런묘떠인네떠렛사네루뼈매도서관에가는김에제책도반납해주세요빨래를돌리다우리셜에룸메이트빨래도같이했어요룸메이트아칸보아칸보우리래다카래셜라이데ဆိုတော့ပါလေတို့လီနန်ခင်မဲရူမေတ်ပါလေတို့ကတိရစရကျွန်တော်အဝေးလျှော်ရင်းလက်ဆာနဲ့ကျွန်တော်အဝေးလျှော်ရင်းနဲ့အခန်းပေါ်ရဲ့အဝေးလည်းအတူတူလျှော်လိုက်တယ်။ဒါဆိုလို့ရှိရင်တခုလုံးလက်ဆာနဲ့တခြားတခုကိုဆက်လုပ်တယ်။တခြားတခုကိုလုပ်တယ်လို့ပြောချင်ရင်နန်ခင်မဲကိုသုံးတယ်နော်။ဒါသူ့ကိုတော့ကရိယာနဲ့ပဲသုံးတာဖြစ်ပါတယ်။လက်ရှိပစ္စုပန်နဲ့ဆိုရင်ကရိယာနောက်မှာနန်ခင်မဲသုံးပြီးတော့အတိတ်နဲ့သုံးမယ်ဆိုလို့ရှိရင်နော်နီအန်ခင်မဲကိုသုံးပါတယ်ဘလို့သုံးလဲဆိုတော့ဆက်ပြီးတော့အတူတကွလေ့လာကြမယ်နော်제주도에출장을가는김에바다를구경하러고해요제주도လို့ကိစ္စခီးသွားရင်းနဲ့ပင်လယ်ကိုကြည့်ဖို့လုပ်တယ်제주도မှာပင်လယ်အများကြီးရှိတော့ခီးသွားရင်းနဲ့ခီးသွားလက်စာနဲ့ပင်လယ်ကိုကြည့်ဖို့လုပ်တယ်청소하는김에일부빨래도할까요တန်ရှင်းလုပ်ရင်းနဲ့ဟုတ်ဆောင်ပါလျှော်လိုက်ရမလားတန်ရှင်းလုပ်လက်စာနဲ့ဆောင်ပါလျှော်လိုက်ရမလားဟောဒီတချောင်းကအတိတ်ကာလနဲ့တုံထားရနော်ရှင်းနေနာခန်ခင်မေ친구를만났어요မြို့ရဲထိုင်နေတငယ်ချင်းကိုတွေ့ခဲ့ဆိုတော့ကိုကမြို့ရဲမသွားခင်မြို့ရဲသွားရင်တငယ်ချင်းကိုတွေ့လိုက်မယ်လို့ကျူတင်ကြံစီထားတာမဟုတ်ဘဲနဲ့မြို့ရဲထွက်သွားပြီးသွားလိုက်ပြီးသွားလိုက်ပြီးတော့အဲ့မြို့ရဲမှာတငယ်ချင်းကရှိနေတာတို့ဖုန်းဆက်တာတို့လို့သိလိုက်လို့တငယ်ချင်းတို့တခါလေးတွေးခဲ့တယ်ဆိုတဲ့သဘောနဲ့ရေးတာပေါ့နော်အဲ့ဒါကြောင့်မို့ရှင်းနေနာဂန်ခင်မေ친구를만났어요ကဲနောက်တစ်ခု언니이런한김에나물한잔만좀줄래မမရေးနေထားလက်စားနဲ့ငါ့ကိုရေတစ်ခွက်လောက်ပေးမလားတဲ့ဒီမှာလည်းအတိတ်ကာလနဲ့သုံးထားရနော်။ဘာလို့ဆိုတော့သူအမကထသွားပြီးမှသူကလန့်ခိုင်းလိုက်တာ။လန့်ပြောလိုက်တာဆိုတော့အတိတ်ကာလနဲ့သုံးထားဟုတ်တယ်နော်။ဒါဆိုရင်ဒီတတာအသုံးပြုပုံကိုနည်းနည်းနားလေသဘောပေါက်လောက်ပြီလို့ထင်ပါတယ်။နောက်ဆုံးအရေးကြီးတဲ့စာကြောင်းလေးဖတ်ပြီးတော့ဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်။이문법을공부한김에좋아요구독해주시면좋겠어요